မင်္ဂလာပါရှင်ရန်ကုန်ခေတ်တက္ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အကြက်ကင်တိဘက်ကူးပြောင်းလာနေသောတရုတ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုင်ငံရေးအရှိတ်ဘက်ချမ်းမှာစစ်ကောင်စီရဲ့နိုင်ငံတော်အစဉ်စစ်ဆေးရေးဆိုတော့အောင်စရာစစ်ကြောင်ဟာလမ်းလျှောက်လာသူပင်ယခုလောက်ဆိုရင်မြောက်ရီတို့ရောက်လာနိုင်တော့လေယခုချိန်ထိအစနာပင်မမြင်ရသေးပဲဖြစ်နေပါတယ်
ဒီကနေ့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 
ယူနိုင်ခဲ့သည်ဟုလန်ဒန်ရှိနိုင်ငံတကာမဟာဗျူဟာလေ့လာရေးအင်စတီကျူရဲ့မြန်မာပရိပခ္ခကိုအသေးစိတ်မှတ်တမ်းတင်နေသူမော်ဂန်မိုက်ကယ်ကပြောတယ်လို့ VOA မှရေးသားလာခဲ့ပါတယ်။လက်ရှိချင်းပြည်နယ်ရှိဘလဝါနဲ့ရခိုင်ပြည်နယ်ရှိမြို့ပေါင်း18မြို့အနက်10မြို့ကိုသိမ်းယူထားနိုင်ခဲ့ပြီဖြစ်ပါတယ်။သိမ်းယူထားသောဒေတာများမှာစစ်ကောင်စီတပ်စခန်းအကျဉ်းချံများရှိနေစေဖြစ်တော်လဲအချင်းချင်းချိတ်ဆက်နိုင်စွမ်းကိုဖြတ်တောက်ပစ်နိုင်ခဲ့ပါသည်။အဆိုပါစခန်းငယ်များဟာထီထီကြီးဖြစ်နေ၍အေအေဟာလွတ်လွတ်လပ်လပ်လှုပ်ရှားလာနိုင်သဖြင့်ဆန်လက်ထားခဲ့ခြင်းဖြစ်တယ်လို့ဆိုပါရယ်။ယခုအခါအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာအမ်းမြို့ကိုထိုးစစ်ဆင်နေပြီးမြို့တော်စစ်တွေနဲ့ကြောက်ဖြူကိုဝိုင်းပက်ပိတ်ဆို့ထားပြန်ပါရယ်။အေအေပြောခွင့်ရဦးခိုင်သူကကအဆိုပါမြို့နှမြို့အားသိမ်းယူနိုင်ရန်ပြင်ဆင်နေပြီဟုကြားသာပတင်းတွေက VOA ပြောခဲ့ကြောင်းသိရပါရယ်။မိမိတို့ရည်မှန်းချက်ဘိုးဘွားပိုင်ရခိုင်ဒေသတစ်ခုလုံးကိုပြန်လည်ရရှိရန်ဖြစ်တည်ဟုလည်းဆိုပါရယ်စစ်ကောင်စီဟာစစ်တွေကိုလက်လွတ်လိုက်ရသည်ဆိုကပြည်내အဆင့်မျိုးတော်ကိုဒေါ်လာရေးတက်များကတိမ့်ပိုက်နိုင်လိုက်ခြင်းဖြစ်၍အဆက်တကွဲဖြစ်သွားရုံမကအထိမတ်တင်ဂေတာအရာလည်းလွန်စွာထိရောက်မှုရှိတယ်လို့မြန်မာရှိငင်းချမ်းရေးနဲ့လုံချုံရေးအင်စတီကျူမှသုံးသပ်ခဲ့ပါရယ်သို့သော၆ဖြူကိုဆုံးရှုံးသွားပြီဆိုကစစ်ကောင်စီဖို့မဟာဗျူဟာအရာရောစီးပွားရေးအရာပါအလဲထုတ်ခံလိုက်ရခြင်းလည်းဖြစ်သွားမယ်လို့ပြောခဲ့ပါရယ်၆ဖြူမှာမင်္ဂလာပင်လယ်အော်ကမ်းခြေပိုင်းမှာရှိပြီးစစ်တပ်ရဲ့ရေဒါစကန်များရေတက်စကန်ကြီးများတိရှိရာဒေတာဖြစ်ပါတယ်မြန်မာနိုင်ငံကိုဖြတ်၍တရုတ်ပြည်ကိုတွေ့တန်းထားတဲ့ရင်းနှံတန်းငွေပိုက်လိုင်းများတာထွက်ရလဲဖြစ်သည့်အပြင်ပင်လယ်ထွက်ပေါက်အတွက်ရင်းနှံစိတ်ကန်းနဲ့အထူးစည်းဝါးရေးဆောင်ရှိရလဲဖြစ်၍တရုတ်အဖို့ဒေါ်လာဘီလီယံပေါင်းများစွာရင်းနှီးမြှုပ်နှံထားရလဲဖြစ်နေပါတယ်စစ်ကောင်စီအတွက်လည်းအခွန်ကောင်းများရရှိနေ၍အ धिक ဝင်ငွေရရရကြောင်းလဲဖြစ်ပါတယ်ကြောက်ဖြူကိုထိမထားနိုင်ခဲ့ပါကတရုတ်နဲ့လက်ရှိတန်တမာရေးစီးပွားရေးဆက်ဆံနေမှုများမှာအကြီးကျယ်ကရက်ရိုက်လာနိုင်၍စစ်ကောင်စီအဖို့ဆုံးရှုံးမှုများနဲ့ရင်ဆိုင်လာရဖို့ရှိနေတယ်လို့မိုက်ကယ်ကဆိုပါတယ်။ကြောက်ဖြူဟာစစ်ကောင်စီရရှိနေတဲ့နိုင်ငံခြားဝင်ငွေများရဲ့ငါးပုံတစ်ပုံကန့်ရှိနေ၍မြောက်ရီထက်ပင်များစွာထိခိုက်သွားနိုင်တယ်လို့လေ့လာသူများကမှတ်ချက်ချခဲ့ကြပါတယ်။တရုတ်သည်စစ်ကောင်စီပြင်တိုင်းရင်းသားလက်နက်ကိုင်များကိုပါလိုအပ်သည်များပံ့ပိုးပေးနေ၍ယခုကိစ္စမှာလည်းအေအေအားပြောဆိုဆွေးနွေးလာနိုင်ပါတယ်။ထို့သောဥက္ကဋ္ဌခါကမိမိတို့ရဲ့မူသည်ဒေတာရင်းရှိဖိဖရင်းနှီးမြှုပ်နှံမှုများကိုအကာအကွယ်ပေးသွားရန်ဖြစ်သည်ဟုဆိုပါတယ်လက်ရှိတွင်တော့ကြောက်ဖြူအနီးတစ်ဝိုက်မှာတိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်ပွားလာခြင်းမရှိသေးဟုဗီယိုရီသတင်းမှရေးသားထားပါတယ်မြန်မာပြည်တရုတ်ရဲ့ဩဇာဆက်ဝန်းတွင်အခိုင်အမာရှိနေ၍အမေရိကန်ဟာတရုတ်အားဒုက္ခပေးလိုစိတ်ဖြင့်စစ်ကောင်စီအားဖိစားပစ်နိုင်ရေးမှာထိလျောက်ရောက်အကူအညီမပေးခြင်းဖြစ်သည်ဟုယူဆနိုင်ပါတယ်တရုတ်ဘက်ကလည်းအနောက်အုပ်စုလိုလားတဲ့ဒီမိုကရေစီအစိုးရပေါ်ပေါက်လာမည်အရေးကြောင့်စစ်ကောင်စီအားလက်လွတ်ခံခြင်းမမရဘဲစိတ်၍စင်းမီထုံနဲ့ကူစားနေခြင်းပင်ဖြစ်ပါတယ်အမေရိကန်ငြိမ်းချမ်းရေးအင်စတီကျူမှဂျေဆန်တာဝါကရေးသားရာမှာကြောက်ဖြူနဲ့ပတ်သက်၍တရုတ်ပေါ်လစီရေးရာအကြံပေးများကတရုတ်တပ်များချထားရန်ပင်လူသိရှင်ကြားတောင်းဆိုလာကြတယ်လို့ဆိုပါရယ်တရုတ်အစိုးရမီဒီယာများမှလည်းမေးအောင်လိုက်သည်လက်ရှိအခြေအနေကိုကင်တွယ်နိုင်စွမ်းမရှိခဲ့လျင်တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်အနေဖြင့်ပြင်ဆင်ထားတဲ့ကြောင်းအရေးမွက်ပြောဆိုရေးသားလာခဲ့ပါရယ်အမေရိကန်အပါအဝင်နိုင်ငံအများအပြားကလက်ရှောင်နေမည်ဆိုကတရုတ်သည်ငြိမ်းချမ်းရေးအစား၎င်းတို့အကျိုးစီးပွားအတွက်ကိုထိလက်ရပါဝင်လာနိုင်ရန်အခွင့်အရေးပေးသလိုဖြစ်သွားမည်ဟုသတိပေးရေးသားလာခဲ့ပါရယ်တို့အနေထားမှာအထူးအထိကိန်းနဲ့နာဝယ်ဖြစ်သွားမည်ကအိန္ဒိယပင်ဖြစ်ပါတယ်အိန္ဒိယသည်၎င်းတို့ရဲ့အရှေ့ဘက်နေဆက်မှာတရုတ်တပ်များလာရောက်မည်ဆိုက၎င်းတို့ရဲ့လုံခြုံရေးအတွက်အကြီးအကျယ်ချိန်းချောက်ခံရတော့မည်ဖြစ်ပါတယ်လက်ရှိမှာတရုတ်ဟာမြန်မာပြည်တွင်ရေရှည်ငြိမ်းချမ်းရေးထက်၎င်းတို့ရဲ့လက်တလောအကျိုးစီးပွားများပြန်လည်တက်မတ်နိုင်ရေးအတွက်ပါဝင်ပတ်သက်နေသူများကိုချိန်းချောက်အကြံကံသည့်နှီးမျိုးဖြင့်သာဖြည့်ဆည်းလာနေသည်ကိုတွေ့ရပါတယ်ထို့အထက်မှာပြည်ထောင်ဝင်ကြီးရာဖြစ်အားဘီဂျင်းသို့ဆင့်ခေါ်မှုအားလည်းတာမန်ဖြစ်ရိုးဖြစ်စဉ်ဟုယူဆ၍မရနိုင်ပြန်ပေပြည်သူတို့၏ခုခံဒေါ်လာစစ်မှုချအောင်ရမည်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ KNU တပ်မဟာတင်းနဲ့တပ်မဟာသုံးနေမြေများတွင်စစ်ကောင်စီတိုက်ခိုက်မှုကြောင့်အရက်သားတေဆုံးထိခိုက်မှုများဆက်လက်ဖြစ်ပေါ်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ကရင်အမျိုးသားစီရော KNU နေမြေများရှိအရက်သားများနေထိုင်ရာနေရာများသို့ပြစ်မှတ်ထားပြီးစစ်ကောင်စီကလက်နက်ကြီး၄ချောင်းပစ်ခတ်မှုများဇက်တိုက်ပြုလုပ်လျက်ရှိရာတပ်မဟာသုံးနေမြေညောင်လေးပင်ခရိုင်နဲ့တပ်မဟာတင်းနေမြေဒုတထူခရိုင်များအတွင်အရက်သားတေဆုံးထိခိုက်မှုဥယင်ထိခိုက်ပျက်စီးမှုများ
ဆက်လက်ဖြစ်ပေါ်လျက်ရှိကြောင်း KNU ဘဟုကအတိပေးထုတ်ပြန်ထားပါသည်KNU ဘဟုရဲ့ AB 24ရက်နေ့နောက်ပိုင်းအရသာထိခိုက်မှုထုတ်ပြန်ချက်များအရတမဟာတုံနေမြေကြောက်ကြီးလေတို့မူးမျိုးနဲ့တမဟာတင်နေမြေတထုံမျိုးနဲ့ဖအံမျိုးနဲ့တို့မှာအရသာ2ဦးထပ်မနေအရသာ2ဦးထပ်မနေတိတ်ဆုံးက23ထပ်မနေဒဏ်ရာရခဲ့ပါတယ်ထိခိုက်ခဲ့သူများမှာကလေးငယ်နဲ့တက်ကြီးရွယ်အိုများအမျိုးသမီးများလည်းပါဝင်ပါတယ်ရင်းအနက်တချို့မှာစစ်ကောင်စီထောင်ထားတဲ့မိုင်းကြောင့်ထိခိုက်ခဲ့ခြင်းဖြစ်ပါတယ်တမဟာတင်နေမြေတထုံမျိုးနယ်အတွင်းစစ်ကောင်စီတပ်ကလက်နက်ကြီးများပစ်ခဲ့၍AB 25ရက်နေ့လေကတထုံမျိုးနယ်မယန်းကုန်းရွာအတွင်းလက်နက်ကြီးကြားရောက်ပောက်ကွဲကဒေသခံ2ဦးဒဏ်ရာရခဲ့ပြီးနေအိမ်ပျက်စီးမှုများရှိခဲ့တယ်လို့ဆိုပါတယ်မုံမျိုးနယ်မှာလည်း AB 25ရဲ့နေ့လယ်ပိုင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်မုံမျိုးနယ်ပြည်မရွာအုံချစ်ကုန်းရွာဝဲတူးရွာများအတွင်ကြားရောက်ပောက်ကွဲခဲ့ပြီးအုံချစ်ကုန်းရွာမှာအမျိုးသမီး2ဦးဒဏ်ရာရခဲ့ပါတယ် AB 26ရက်မှာလည်းစစ်ကောင်စီရဲ့လက်နက်ကြီးကြောင့်မုံမျိုးနယ်ဂွေးကုန်းရွာမှာဒေသခံအမျိုးသား2ဦးဒဏ်ရာရခဲ့တယ်လို့အတည်ပြုထားပါတယ် AB 22ရက်ကကြောက်ကြီးလေတို့မျိုးနယ်ဗဒေကောရွာကိုစစ်ကောင်စီကလေးချောင်းတိုက်ခိုက်ခဲ့၍နေအိမ်ပျက်စီးမှုများရှိခဲ့ပါတယ်AB 25ရက်မှာစစ်ကောင်စီထောင်ထားတဲ့မိုင်းကြောင့်လေတို့မျိုးနဲ့နိုတော်တာရွာမှာအမျိုးသားတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်မုံမျိုးနယ်မှာလည်း AB လအတွင်းမှာပဲစစ်ကောင်စီစစ်ကြောင်းထိုးဝင်ရောက်စီမှာထောင်ထားတဲ့မိုင်းများကြောင့်မိုင်းများနေမိပြီးစစ်ပေးရှောင်နေရတဲ့အပြစ်မဲ့အရက်သားပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါရယ် AB 6ရက်မှာစောတိရွာသားတဦး AB 7ရက်မှာရေလဲဗမာရွာသားတဦးAB 12ရက်မှာနိုကူးချင်းရွာသားတူ AB 14ရက်မှာအညာစုရွာမှာစစ်ပေးဆောင်တူ AB 24ရက်မှာနိုကလောရွာသားတူရေလဲကရင်ရွာသားတူမိုင်းကြောင့်ဒဏ်ရာရခဲ့ပါတယ်။ရင်းစစ်ဆောင်များဟာရွာတို့ရိတ်ခါပြန်ယူစဉ်နေအိမ်ပြန်ကြည့်စဉ်မိုင်းနေမိခဲ့ခြင်းဖြစ်ပါတယ်။တထုံမြို့နယ်မှာလည်း AB 22ရက်ကစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်မယန်းကုန်းချင်းရွာအတွင်းကြားရောက်ကနေအိမ်ပျက်စီးမှုရှိခဲ့တယ်လို့အတည်ပြုထားပါတယ်။AB 20ရက်ကလည်းစစ်ကောင်စီကဝိုင်းတွဲနေရင်နဲ့ဖအံမျိုးနဲ့အတွင်းရှိကျေးရွာများကိုလက်နက်ကြီးပစ်ချတိုက်ခိုက်ခဲ့၍အသက်12နှစ်အရွယ်ကလေးငယ်နဲ့အသက်85နှစ်အရွယ်တက်ကြီးရွယ်ဦးတို့တို့ဒဏ်ရာရရှိခဲ့ကြောင်း KNU ဘဟုကထုတ်ပြန်ထားပါသည်။ကြောက်ကြီးမျိုးနယ်မှာလည်းစစ်ကောင်စီရဲ့လေးချောင်းလက်နက်ကြီးပစ်ခတ်မှုများကြောင့်ပြည်သူ2ဦးသေဆုံးက18နှစ်အောက်ကလေးငယ်3ဦးအပါအဝင်9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကအတည်ပြုထားပါသည်။ AB 22ရက်နဲ့23ရက်နေ့များမှာလေကြောင်းမှ6ကြိမ်တိုက်ခတ်ခြင်းလက်နက်ကြီးများပစ်ခတ်ခြင်းများပြုလုပ်ခဲ့၍အမျိုးသမီး2ဦးသေဆုံးက6လအရွယ်ကလေးငယ်နဲ့တနှစ်အရွယ်ကလေးငယ်အပါအဝင်ပြည်သူ9ဦးဒဏ်ရာရရှိခဲ့တယ်လို့အတည်ပြုထားပါသည်။စစ်ကောင်စီအနေဖြင့် KNU နယ်မြေများအထူးသဖြင့်တပ်မဟာ3ညောင်လေးပင်ခရိုင်ရှိတပ်မဟာ3ညောင်လေးပင်ခရိုင်နဲ့တပ်မဟာ1တထုံခရိုင်များမှာအရက်သားပြည်သူများကိုပြစ်မှတ်ထားသည့်တိုက်ခိုက်မှုများဇက်တိုက်ပြုလုပ်လျက်ရှိရာအရက်သားထိခိုက်ဒေဆုံးမှုများမကြာခဏဖြစ်ပေါ်နေသည်ဟု KNU ၏ထုတ်ပြန်ချက်များအရသိရှိရပါသည်။